ဟာလေလုယာပြန်ထိုင်လို့ရပါပြီနော်ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတယ်နော်ရှေးဥစွာပြီးတော့ the live ပေါ့နော် DMI ဆရာဒေးဗလာနဲ့အရန်ရင်းနှီးပါတယ်ကျွန်တော်နော်ပြီးခဲ့တဲ့ຫນွေရာသီတော့ကကျွန်တော် life changes နော်ယူရိုမှာလောက်တာဆွေဒင်မှာပေါ့နော်ဆွေဒင်မှာလောက်တယ်3ရက်လောက်တယ်နော်2024ကကျွန်တော်ဖင်လန်မှာလောက်တယ် life changes နော်လူတွေပြောင်းလဲဖို့အာမင်ဒီနေ့ဘုရားကနော်ဒီမှာပို့လာတာကအလကားမဟုတ်ကျွန်တော်မအားဘူးတကယ်နော်ကျွန်တော်ဆရာကြီးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်လုံးဝမအားဘူးတစ်ချိန်လုံးမအားဘူးဘာကြောင့်ကျေးဇူးတော်ကြောင့်မအားလဲကျွန်တော်အော်စီယာပြန်လာတာတရက်နေ့ပဲရှိသေးတယ်နော်လေစိတ်မှာကားယူတယ်ပြီးတော့ကျွန်တော်မဲဟောက်ဆောင်တညလည်းဆင်းသွားတယ်ဆရာနဲ့ကျွန်တော်နော်အေယာဖို့မှာတွေ့ကြတယ်အမှတွေ့ချင်းလို့ကျွန်တော်ဆရာဂျက်ဆန်ကိုဆရာကျေးဇူးတင်တယ်နော်အခွင့်ပေးတာဆရာကလည်းအတင်းတော်ကိုလာဖို့နော်ဖိတ်တယ်လာဆရာလာတဲ့လာတာဟုတ်ပြီကျွန်တော်ပြောတယ်ကျွန်တော်ဘုံမှာလည်းသွားရအောင်မယ်ကျွန်တော်တကယ်တမ်းဒီနေ့ကကျွန်တော်ကញ្จနဘူရီမှာကျွန်တော်တရားဟောရမှာစံခရဘူရီမှာ sorry ဒါပေမဲ့ကျွန်တော်ပြန်ဆွတ်တောင်းတယ်ညပဲကျွန်တော်ဆွတ်တောင်းတယ်နော်ဆွတ်တောင်းတယ်ကားမောင်းရင်းနဲ့ကျွန်တော်ဆွတ်တောင်းတယ်ဘုရားသခင်ကနှိုးဆော်တယ်ဘုရားသခင်ကကျွန်တော်ကိုနော်ဘန်ကောက်တလိုက်ကိုလာခိုင်းတယ်ဆိုတော့ဒီနေ့လုံးဝထူခြားတယ်အာမင်ဟာလေလုယာဘာလို့ကျွန်တော်ကကြွားတာမို့သင်တို့ယေရှုကိုမြင်ရင်ကျွန်တော်ကိုကြည်လို့ကျွန်တော်ပြောတာအာမင်ဘာလို့ကျွန်တော်ထဲမှာယေရှုရှိတယ်ဟာလေလုယာနော်ကျွန်တော်က9တန်းတော့မအောင်ဒါပေမဲ့ကျွန်တော်ကဘာပတ်နေတာနော်အာမင်ကဘာပတ်နေတာအများကြီးလူတွေပြောင်းလဲဘုရားကျေးဇူးတော်ကြောင့်မို့နော်တန်ရှင်သောဝိညာဉ်တော်အလုံးလုံးတာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဒါကြောင့်ဒီမှာရှိတဲ့နော်ဘုရားသားသမီးတွေလုံးဝသင်တို့မစိုးရင်နဲ့ကျွန်တော်နှုတ်ဘတော်ယူလာတယ်နော်ဘုရားပြောခိုင်းတဲ့ຢာတွေကျွန်တော်ပြောမယ်အာမင်ဆိုတော့ကျွန်တော်ရဲ့အသက်တာနော်ကျွန်တော်ဆရာတကယ်တော့မှဒီနေ့ဆရာနဲ့ကျွန်တော်နဲ့အင်ကြီးလာတူနေတယ်တိုက်ထားတာမဟုတ်ဘူးနော်ဒီအင်ကြီးကနော်ကျွန်တော်ပြီးခဲ့တဲ့ဇန်နဝါရီတုန်းကနော်ကျွန်တော်ဝတ်ဖို့ဘယ်မှာဝတ်မှာလဲဆိုတော့ချင်းမိုင်မှာကျွန်တော်ဝတ်ဖို့နော်ဆရာတိပိလာကကျွန်တော်ကိုတွေးတော့နော်ဘုရားသုံးတာတွေးတော့ तू ကဆရာမကြီးနော်ချင်းမိုင်ကိုလာခဲ့နော် ordination ပေးမယ်တဲ့ဆရာကပြောတော့ဟာကျွန်တော်လည်းဝမ်းသာတယ်နော်ဆို okay အဲ့ဒါနဲ့ကျွန်တော်ခဏရာနဲ့ဝယ်လာတာနော်ဒီနေ့ကဆရာကိုလည်းတောင်းပန်ပါတယ်လို့နော်ကျွန်တော်အဲ့တော့ကျွန်တော်မယူဖြစ်လိုက်ဘူးနော်လူတွေရဲ့အမြင်မှာတော့လူတွေကတော့တချို့ကျွန်တော်မိတ်ဆွေတွေပြောတယ်ဟာဆရာမယူလိုက်လေနေဦးကျွန်တော်ဆုတောင်းနေတယ်အဲ့ဒါကတ်တော့မှဘုရားကလှုပ်တတ်တယ်နော်ဒီတိုင်းလေးပဲသွားပါတဲ့ယူလေးပဲအာမင်ဆိုတော့နော်ဒါပေမဲ့ကျွန်တော်အဲ့ဒီမနေ့ကျွန်တော်သွားတယ်အဲ့မနေ့နော်ကျွန်တော်ကနောက်ကျမှသွားတာဘာလို့ဆိုတော့ကျွန်တော်ဆရာကို message ပို့လိုက်ပြီဆရာကြီးကျွန်တော်တော့အစင်းနဲ့ ready မဖြစ်ဘူးလို့နော်ဆိုတော့အဲ့ဒီမနေ့မှကျွန်တော်ချင်းမိုင်ကကျွန်တော်တဲတဲ့အိမ်ကနေကျွန်တော်နောက်ကျမှသွားတာနောက်ကျမှသွားမှပဲဆရာတိပလာနဲ့ပက်ပင်သွားထိုးတယ်နော်လှေကားအတက်နာမှာနော်အစီအစဉ်နိုင်ရနည်းနည်းလေးတော့ကြော်နေဘူးက15မိနစ်20လောက်ဒါပေမဲ့နှုတ်ဆက်လိုက်တယ်ဆရာကိုတောင်းပန်တယ်နော်ဒီနေ့နော်ကျွန်တော်2012ကပြောင်းလဲတယ်နော်ဆရာဒီဗလာနဲ့2013မှာကျွန်တော်တွေ့တယ်အဲ့မှာဝိညာဉ်တော်ရဲ့တကူပို့ပြီးတော့မှကျွန်တော်ထဲမှာအလုပ်လုပ်
တကယ်တန်ရှင်းသောဝိညာဉ်တော်ကဘာလဲဆိုတာနော်ဘုရားကျေးဇူးတော်ကြောင့်အဲ့ဒီ2013မှာကျွန်တော်မှသမီး၄ယောက်ရှိတယ်နော်သမီး၄ယောက်ရှိတယ်ဒုတိယတစ်ယောက်ကအနာယောဂဆွဲနေတာကြားပြီသူကနော်သူယောဂမပြောက်ဘူးဆရာဝန်တွေလည်းကုန်သွားပြီစစ်ဆေးချက်တွေလည်းဘာယောဂမှမတွေ့ဘူးဒါပေမဲ့ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတာကအဲ့2013တော့ကျွန်တော်တို့နော်ဝေးကျွန်တော်နေတဲ့မြို့ပေါ့နော်နားမှာလီလင်ဟာမဆိုတဲ့မြို့တစ်မြို့ရှိတယ်အဲ့မှာဥယောဘကလူငယ်တွေစုပြီးတော့မှနော် EUMYC ဆိုပြီးတော့သူတို့လုပ်တော့နော်ကျွန်တော်စပြောင်းလဲတော့ကအခု MC ကဆရာနော်ဆရာတော်မန်းထွန်းမြတ်ကနော်ကျွန်တော်သူ့ကိုဆက်သွဲပြီးတော့မှနော်စကားပြောတော့ तू ကကျွန်တော်ဆရာတိပလောက်သိလားတဲ့မသိဘူးလို့ကျွန်တော်ပြောတယ်နော်ဖះတော်သုံးနေပြီအဲ့ဒီချိန်မှာကျွန်တော်မသိဘူးလို့ဆိုတော့အဲ့နဲ့ तू ကအဲ့ဒီနှုတ်ကပတ်တော်တွေကျွန်တော်ပို့ပေးတယ်နားထောင်ကြည့်ပါဆိုကျွန်တော်နားထောင်နေဒါတကယ်တမန်တယောက်ပြောပြတာနော်သမီးလေးကိုကျွန်တော်ပြောတယ်သမီးနော်ဒီဆရာကနော်အပားကြီးတာဘုရားသုံးတယ်အဲ့တော့တို့မိသားစုသွားမယ်အာမင်နော်45မိနစ်တနာရီလောက်ကားမောင်းရတယ်ကျွန်တော်နေတဲ့မြို့ကနေနော်အဲ့ဒီမြို့ကိုလေနော်ကျွန်တော်မိသားစု6ယောက်မနေ့သွားညပြန်မနေ့သွားညပြန်3ရက်ဟာလေလုယာ3ရက်စက်တိုင်းကျွန်တော်စာငတ်ချင်းနဲ့သွားတာခုနလည်းဆရာပြောသွားတယ်ဒီနေ့စာငတ်တဲ့သူတွေရမယ်နော်သွားတယ်ဘုရားသက်သေပေးတယ်နော်သမီးကစံပြုတ်တောင်တောက်လို့မရဘူးနော်စွတ်ပြောလေးတော့မှဝင်ဘိုက်နာလို့ဘိုက်နာတယ်သူ့အမိုးလဲဆူတောင်းပေးတယ်မပြောဘူးနော်မျက်ရည်နဲ့ဆူတောင်းတယ်မပြောဘူးဒါပေမဲ့ဘုရားသခင်ကျေးဇူးတော်ပဲကျွန်တော်ကောင်းကောင်းမှတ်မိသေးတယ်ကျွန်တော်တို့လင်မယားထိုင်နေတယ်စာတိပလာတရားဟောပြီးတဲ့အချိန်မှာအနာရောဂါငြိမ်းချင်းအတွက်ဆူတောင်းပေးမယ်အနာရောဂါရှိတဲ့သူတွေစင်ပေါ်မှာပဲနော်တင်းတို့သားသမီးတွေအနာရောဂါရှိရင်လည်းခေါ်တာတင်းတို့နားမှာသူတို့ကိုကင်တာတင်းတို့ရှိမှအနာရောဂါဗီဒီယိုပြန်ကြည့်ပါရှိတယ်အဲ့ဒါနော်အဲ့နဲ့ကျွန်တော်လည်းသမီးကိုကျွန်တော်လည်းကင်ထားတယ်ဖိုင်လေးဇနီးတွေကခေါင်းကင်ထားတယ်ယုံကြည်ခြင်းနဲ့ခံယူတာအာမင်ယုံကြည်ခြင်းနဲ့ပဲခံယူတယ်အာမင်ထူလိုက်တယ်သမီးရဲ့အနာရောဂါဒီနေ့တည်းထိပျောက်သွားတယ်ဟာလေလုယာအာမင်ဆရာဝန်လုံးဝရှာလို့မရတဲ့ယောဂါနော်ဆိုတော့ကျွန်တော်တို့မိသားစုမှာတကယ်အမေရိကန်နမိတ်လက္ခဏာတွေအများကြီးပဲနော်ကျွန်တော်ကိုယ်တိုင်ကနော်အနာရောဂါငြိမ်းသွားတာအာမင်နောက်တစ်နေ့နော်အဲ့ဒီဟောတဲ့ကိုပေါ့နော်ဒီ conference လုပ်တဲ့ဟောတဲ့ကိုဆရာဝင်လာတဲ့ခါမှာခါအနာရောဂါငြိမ်းတဲ့လူရှိရလားထွက်လာစွတ်တော့ဟိုလာသက်သေခံနဲ့နော်ခါနဲ့ပတ်သက်ပြီးတော့အနာရောဂါငြိမ်းတဲ့သူရှိတယ်နော်ဘယ်သူမှမထွက်လာဘူးဘယ်သူမှမထွက်လာတော့ကျွန်တော်လည်းကြည့်တယ်ဘယ်သူထွက်လာမလဲပေါ့ဘယ်သူမှထွက်မလာဘူးဟာငါပဲဖြစ်မလားမသိဘူးကွာနော်တကယ်ငြိမ်းသွားတာဟာလေလုယာနော်အဲ့ဒါကျွန်တော်ထွက်ပြီးတော့သက်သေခံလိုက်တယ်ရှေ့ကိုထွက်ပြီးတော့ဘာလို့ဆရာကျွန်တော်ကနှစ်ခါ operation လုပ်ပြီးပြီနှစ်ခါခွဲပြီး3ခါမြောက်ခွဲဖို့ရန်အတွက်နော်ကျွန်တော်စောင့်နေတဲ့အချိန်ဖြစ်တာ3ခါမြောက် first time နော် second time ပြီးသွားပြီမသက်သာဘူးအဲ့မှာကျွန်တော်ပြောင်းလဲသွားတာအာမင်ပြောင်းလဲသွားတာကျွန်တော်နော်ဝေမှာအေးစင်းနေလို့ရတယ်ဒီနေ့ဆေးပင်စင်နဲ့ကျွန်တော်အခုတစ်လထိုင်းဘတ်ငွေ9000လုံးရတယ်လတိုင်းအိမ်မှာနေလို့ရတယ်ဒါပေမဲ့ကျွန်တော်အိမ်မှာနေလို့မရဘူးဘာကြောင့်လဲဖခင်ကကျွန်တော်ကိုသွားခိုင်းနေတာအာမင်ကျွန်တော်ဒီကိုလာတာကောင်းကြီးပေးဖို့လာတာနော်သမီးလေးတယောက်ပါတယ်ကျွန်တော်နဲ့လိုက်လာတာမုံစောမရဲ့သမီးလေးဘယ်မှာလဲသမီးမတက်ရပါအောင်ဘယ်မှာလို့တော့မတက်ဘူးသူโอเคနော်သူ့လက်ခုပ်တီးပါအောင်နော်ဆိုခုနထမင်းစားတဲ့ချိန်မှာကျွန်တော်တို့တက်သေးခံဖြစ်သေးတယ်
2023ဒီဇင်ဘာ17ရက်နေ့မှာသူ့အိမ်ကိုကျွန်တော်ရောက်တာသူ့ရဲ့မိခင်ကမုတ်ဆိုးမဖြစ်တယ်နော်ဝီချဲနဲ့သွားနေတာသူ့မှာမောင်လေးတစ်ယောက်ရှိတယ်ပလတ်စတစ်ဘူးလေးတွေကောက်ပြီးတော့မှရေဘူးလေးတွေနော်ကောက်ပြီးတော့မှနော်သူ့အမေကိုရတဲ့ပတ်စံလေးတွေပေးပြီးတော့မှကြောင်းတက်နေတာသူကြတော့နော်တခြားခရိယန်နဲ့မဆိုင်နဲ့တခြားဘာသာနော်ရဲ့နော်ဘာသာတော့မပြောဘူးပေါ့နော်တခြားဘာသာရဲ့နော်ဘယ်လိုခေါ်မလဲဘော်ရာဆောင်ပေါ့နော်ဘော်ရာဆောင်မှာကြောင်းတက်နေတယ်6တန်းကနေစပြီးတော့အခု12တန်းအောင်သွားပြီဆိုတော့သူတက်နေတာဆိုတော့ तू မကိုးကွယ်ခြင်းနဲ့ဘုရားကိုတော့ तू ကိုးကွယ်ရတယ်ဒီသမီးလေးကနော် तू ဝတ်မပြုခြင်းနဲ့ဘုရားကိုအများနဲ့ तू ဝတ်ပြုရတယ်မျက်ရည်နဲ့သူ့အမေကိုပြောပြတယ်မမမေမေမိုးမိုးငါဒီအဲ့ဒီဘုရားကိုငါမကိုးကွယ်ခြင်းဘူးနော်သူ့မှာဘုရားရှိတယ် तू ကိုးကွယ်တဲ့ဘုရားရှိတယ်ဒီနေ့သင်လဲကျွန်တော်နဲ့ကိုးကွယ်တဲ့ဘုရားယေရှုဘုရားအာမင်ဒီဘုရားကို तू ကိုးကွယ်နေတာဒီသမီးနော်အဲ့ဒီအကြောင်းကိုကျွန်တော်ကြားတော့တော်တော်စိတ်မကောင်းဖြစ်တာအဲ့ဒါနဲ့ဒီဇင်ဘာ17ရက်နေ့သူ့ရဲ့မိခင်ကိုလာထိုင်သူ့အိမ်မှာပဲကျွန်တော်လက်တင်ဆူတောင်းကောင်းကြီးပေးတယ်ဘုရားသခင်ကကျွန်တော်တို့ဆူတောင်းတဲ့ຢာကိုတကယ်နားညောင်းတယ်ဟာလေလုယာနော်ထိုင်းနိုင်ငံမှာတန်ပေါင်း50 60ကြည့်တဲ့နော် channel 7မှာပါလာတယ်သူတို့တဲ့ရင်ဟာလေလုယာနော်သူ့အမေသူ့မိခင်နဲ့သူ့မောင်လေးကိုခေါ်သွားပြီးတော့မှတနိုင်ငံလုံးကြည့်လို့ရတဲ့ TV အစီအစဉ်ကနေပြီးတော့ပြလိုက်အာမင်ဖခင်ရဲ့လူလို့ပြောချင်တာမဟုတ်ဘူးဒါပေမဲ့မန်းကျော်လို့တော့ပြောမယ်မန်းကျော်သူ့အိမ်ပေါ်တက်သွားတယ်ဆုတောင်းတယ်ကောင်းကြီးပေးတယ်မျက်ရည်နဲ့ဆုတောင်းပေးတယ်ဘုရားသခင်ကလမ်းဖွင့်ပေးတယ်ဟာလေလုယာတကယ်မီလီယံနာတွေစုထားတဲ့ foundation အဖွဲ့တစ်ဖွဲ့ကရောက်သွားတာဖြစ်တယ်သူတို့မိသားစုရှိကိုရောက်သွားပြီးတော့မှနော်အဲ့ဒီမှာပစ္စည်းတွေသွားပေးတယ်နော်ပစ္စည်းအသစ်တွေမဟုတ်ဘူးပန်းငွေ3,400မှုပေးတယ်သူ့အမေကိုပေးတယ်နော်ပန်းငွေက2,000ပေးတယ်2,000ပေးတယ်ပြီးတော့မှဒီဇင်ဘာ29ရက်နေ့ကျတော့ကျွန်တော်နောက်တစ်ချိန်သွားရောက်တော့အဲ့ဒါတွေကိုကျွန်တော်သွားတွေ့ရအဲ့သက်သေတွေကိုသွားတွေ့ရတာဟာလေလုယာအဲ့သက်သေတွေကိုသွားတွေ့ရတာဆုတောင်းခြင်းခုနကျွန်တော်ဆုတောင်းကြတယ်ဒူးထောက်ပြီးတော့ဆုတောင်းကြတယ်ကျွန်တော်လည်းကျွန်တော်အတွက်ဆုတောင်းတာမဟုတ်ဘူးနော်ခုနအသင်းတော်အတွက်ကျွန်တော်ဆုတောင်းတာဝိညာဉ်တွေအတွက်ဆုတောင်းပေးတာနော်မန်းကြောင့်မြတ်အတွက်ဘာမှမလိုဘူးဒီနေ့โอเคတကယ်ပြောတာဖះကောင်းကြီးပေးထားတာခုနကျွန်တော်ပြောပြီးပြီနော်ဆိုတော့ဒီနေ့ကျွန်တော်တို့ကနော်ဝန်တာထားပြီးတော့မှလုပ်နေတာပေါ့နော်ဆိုတော့အဲ့ဒါသမီးလေးကိုကျွန်တော်ဒီနေ့နော်ဖះနှုတ်စော်လို့ခေါ်လာတာသူ့ကိုတက်တက်ခံခိုင်းဖို့တော့မဟုတ်ဘူးဒါပြောပြတာနော်ဘုရားသခင်ကသူတို့မိသားစုကိုတကယ်ကောင်းကြီးပေးလာအာမင်သူ့မောင်လေးကို scholarship ဝယ်ရတဲ့အထိတာဝန်ယူလိုက်ဟာလေလုယာကဲဘုရားရှင်နာမဘုန်းကြီးပါစေလက်ခုပ်တီးအောင်ဟာလေလုယာနော်ဘတ်ငွေ20ပဲရှိတယ်ကျွန်တော်သွားတဲ့ချိန်ကဘတ်ငွေ20ပဲရှိတယ်မဟုတ်ဆိုးမရဲ့ဘတ်ငွေ20ဒီနေ့တင်းရဲ့မျက်ရည်နဲ့ပေါင်းစားလိုက်တဲ့အခါမှာဘတ်ငွေသန်းပေါင်းမြောက်များစွာထွက်လာတယ်ဟာလေလုယာအာမင်ဖခင်ရဲ့လူတွေနော်ဖခင်ရဲ့လူတွေနော်ကျွန်တော်ဒီနေ့ကဘာပတ်နေတယ်ယေရှုတော်ပဲခုနပြောပြီးကျွန်တော်9တန်းမအောင်ဘူးဒါပေမဲ့ကျွန်တော်သွားတဲ့နေရာတွေမှာနှိုးထားမှုတွေရှိတယ်ပြောင်းလဲမှုတွေရှိတယ်အာမင်ယေရှုကိုကြည့်ရင်ငါ့ကိုကြည့်ပါလို့ယေရှုကိုတွေ့ရင်ငါ့ကိုကြည့်လို့ငါထဲမှာယေရှုရှိတယ်နော်အာမင်ဂျပန်ဒီဇင်ဘာလတော့ဂျပန်မှာရောက်သွားတာတလိုက်မှာတန်ရှင်သောဝိညာဉ်တော်ကိုဘာမှမသိတဲ့သူတွေရှိရင်ထွက်လာခဲ့ဆုတောင်းပေးမယ်လို့တရားမဟောတော့ဘူးโอเคနော်ကျမဘာမှမသိဘူးတဲ့โอเคမျက်စိမိတ်ထားလို့နော်လက်တင်ပေးလိုက်တယ်ဘုံဆိုလဲကြပါလား
သူ့ရဲ့နှက်ဆိုးထွက်လာဟာလေလုယာအာမင်2 နာရီ3 နာရီလောက်ကြာနော်ဒုက္ခသည်စခန်းတစ်ခုကိုရောက်သွားတယ်ဘယ်ဆရာလာတဲ့ဘယ်ဆရာလာတဲ့ဆုတောင်းရဲ့ဒီပုံစံပဲတဲ့ဟုတ်လားလို့ဟုတ်တယ်တဲ့โอเคနော်ကဲသမီးလာပါဦးဒီမှာထိုင်ပါဦးလို့ဒီလိုနေရာလေးမှာပဲထိုင်ပြီးတော့နော်သမီးရဲ့ဆရာတော်ပြောတာဟုတ်လားလို့ဟုတ်တယ်တဲ့သူမိဘတွေလည်းပါတယ်โอเคဒါဆိုရင်သမီးနော်တိမျက်နှာကိုတစ်ချက်ကြည့်ပါဦးနော်ကျွန်တော်ရဲ့မန်းကျော်ရဲ့မျက်နှာကိုကြည့်ခိုင်းတာဟာလေလုယာနော်မော်ဒယ်မဟုတ်ဘူးနော်အဆိုတော်လည်းမဟုတ်ဘူးဒါပေမဲ့ဘုရားသားအာမင်တိမျက်နှာကြည့်လို့ဘာတွေ့လဲလို့ဘာမှမတွေ့ဘူးလေတေချာကြည့်လို့သူတေချာကြည့်တယ်ဘုံဆိုလွတ်ထွက်သွားဟာလေလုယာအာမင်သင်တို့သည်ဤလောကရဲ့အလင်းဖြစ်တယ်ဟာလေလုယာနော်ရှင်မသက်30ငယ်1မှာဗာပြောထားလဲသခင်ယေရှုကတမန်တော်တွေကိုသူ့ရဲ့တပည့်တော်တွေကိုခေါ်ပြီးတော့မှတကူပေးတယ်တဲ့အာမင်တကူပေးတယ်ဘုရားသခင်ကြီးဆိုကြောင့်အဲ့ဒါကျွန်တော်ခုနကပြန်တက်တည်ခံတာပေါ့နော်2013ကျွန်တော်ပို့ပြီးတော့တန်ရှင်းသောတော်ရဲ့တကူနဲ့နော်ထီထွေခွင့်ရတယ်ပြီးတော့နော်ဒီ DMI ရဲ့နော်ပွဲတွေတော်တော်များများကိုကျွန်တော်လိုက်ချောင်းတာမဟုတ်ဘူးဖခင်ကပို့ပေးတာအာမင်ကျွန်တော်လိုက်ချောင်းတာမဟုတ်ကျွန်တော်ချောင်းတာဝါသနာမပါဘူးဖခင်ကပို့ပေးတာနော်2018 GMYC တုန်းကနော်ဟောရဲထဲမှာပြားကြီးပဲလေနော်လူငယ်တွေပြန်ကြည့်ပါနော်အမှဆရာလာကလည်းစက်ကမဲ့လူတွေခေါ်လိုက်တော့အရှိမလေလူငယ်တွေက200 300ရှိတယ်လေကျွန်တော်ကဟိုးအနောက်ဆုံးကနေပဲသူများကျွန်တော်မသိပါဘူးနော်ကျွန်တော်ကောင်းကြီးပဲပေးလဲလဲမြောက်ထူးထူးဆန်းဆန်းပေါ့နော်လူငယ်တွေဒီလောက်ထွက်ဆက်ကက်ခံတာဆက်ကက်နေတာလူငယ်လေးတယောက်ကမသွားဘူးကွယ်မသွားတော့ထူးဆန်းတာပေါ့နော်ထူးဆန်းတော့ကျွန်တော်ကသွားရင်ဟိုကမသွားဘူးလားလို့ရှေ့ကိုထွက်ပြီးမစွတောင်းခံဘူးလားပေါ့နော်မသွားဘူးကဲဒါဆိုရင်ကျွန်တော်စွတောင်းပေးမယ်လက်ခံလားဆိုတော့သူကကိုမျက်နှာကိုကြည့်တယ်သူမှတ်မိမှာပါနော်ဒီ live ကိုကြည့်လို့ချင်းဘယ်သူလဲဆိုတာကျွန်တော်တော့မသိဘူးလေဒီနေ့လည်းဘယ်သူမှလည်းပြန်မတွေ့ဘူးလေအဲ့ဒါသူကလက်ခံတယ်ရတယ်တဲ့ကျွန်တော်လက်တင်လိုက်တယ်ကလထိုင်ကနေဘုံဆိုပြုတ်ကြတာဟာလေလုယာနော်ကျွန်တော်တို့ထဲမှာတန်ရှင်းသောတော်တကူရှိရမယ်အာမင်တန်ရှင်းသောတော်တကူရှိရမယ်ဒါကြောင့်ဘုရားသားနော်ဘုရားသားဒီနေ့အဲ့ဒီတန်ရှင်းသောဝိညာဉ်တော်နဲ့သင်နဲ့ကျွန်တော်တို့ကယဉ်နီးဖို့လိုတယ်ဟာလေလုယာယဉ်နီးဖို့လိုတယ်ကျွမ်းဝင်ဖို့လိုတယ်အာမင်နော်ကျွန်တော်လက်မမရှိဘူးနော်ကျွန်တော်ဘာချမ်းသာကြောင့်မအောင်တာမဟုတ်ဘူးနော်ကျွန်တော်မှာဘာမာစတာမှမရှိဘူးဘာဘချလာမှမရှိဘူးဘာဒီဂရီမှမရှိဘူးဒါပေမဲ့ကျွန်တော်မှာဝိညာဉ်တော်ရှိတယ်ဟာလေလုယာအဲ့ဒီဝိညာဉ်တော်နဲ့ကျွန်တော်ကဘာပတ်နေတာအာမင်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဒီဝိညာဉ်တော်နဲ့ယဉ်နေဖို့လိုတယ်တန်ရှင်းသောဝိညာဉ်တော်ဒီနေရာကတော့နော်ကျွန်တော်လည်း line မှာတစ်ခါလေကြည့်တယ်လေတကယ် fire ပဲလေအာမင်နော်ဒီနေရာမှာလာပြီးတော့တကယ်တမ်းဆိုဒီအပတ်နော်ဆ iam မိုင်းပေါ်လင်းတာဆ iam မိုင်းပေါ်လင်းတာနဲ့ကျွန်တော်နဲ့က2023 sorry ဟုတ်တယ်sorry 2024မှာပထမဆုံး first time ကျွန်တော်တွေ့ရကျွန်တော်သူ့ကိုတစ်ခါမှမတွေ့ဘူးနာမည်လည်းမသိဘူးသူလည်းကျွန်တော်ကိုမတွေ့ဘူးဒါပေမဲ့တရက်မှာကျွန်တော်လုံးမဲ့အဲ့ဒီ life changes နော်အစီအစဉ်မှာမြန်မာပြည်ကထိုင်းကနော်မဲဆောက်ကဆရာမတယောက်ဆရာမကျော်ကြီးစင်ကာပူကဆရာမကြီးတယောက်နော်လာပါဝင်ခြင်းလို့တဲ့လာပါဝင်ခြင်းလို့မရတော့ဘူးလေဒီမှာဆရာတွေကျွန်တော်အစီအစဉ်ဆွဲထားပြီးပြီဘယ်ဆရာတွေတရားဟောမလဲဘယ်ဆရာဆို
ဒီလိုပဲလာဖို့ပါတဲ့အဲ့ဒါသွားကြိုပေးပါတယ်မိတ်ဆက်ပြီးတော့ကျွန်တော်ကိုယ်တိုင်ဟိုတယ်မှာသွားကြိုတာသူသွားကြိုပြီးတော့ကျွန်တော်လုပ်တဲ့နေရာကိုကျွန်တော်ခေါ်သွားတာဆာမကြီးအမပထမဦးဆုံးသူ့ကိုတွေ့ဘူးတာနော်တကယ်ဖះသုံးတဲ့ဆာမကြီးအာမင်2020နဲ့4ခုနှစ်ကျွန်တော်တို့လုပ်တဲ့အဲ့ပထမဦးဆုံးညမှာပဲနော်လူငယ်လေးတယောက်သားလေးတယောက်ပေါ့နော်ဖိုးခွားလေးတယောက်နော်မျက်မှန်အထူကြီးသူဝတ်ထားတာသူကနော်ယူရိုမှနေတယ်ဆူတောင်းပေးတဲ့အချိန်မှာသူ့ရဲ့မျက်မှန်ဘာဝဒီဂရီကြီးကပြုတ်ထွက်သွားတယ်ဟာလေလုယာဖခင်ရဲ့တကူနော်အဲ့ဒီတန်ရှင်းသောရဲ့တကူနဲ့နော်ကျွန်တော်သွားလာတာဖြစ်တယ်ကျွန်တော် life changes နော် ministry လုပ်ထားတယ်ဒါကဖခင်လုပ်ခိုင်းတာကျွန်တော်သဘောနဲ့ကျွန်တော်ရှောက်လုံးနေတာမဟုတ်ဘူးဖခင်ကလုပ်ပါတဲ့ဒီနေ့တနေ့တစ်ခေါက်အမေရိကကိုသွားတယ်နော်အော်စီကိုရောက်တယ်တနေ့တစ်ခေါက်ဒီနေ့ကျွန်တော်နယူးဇီလန်ကိုရောက်တယ်နော်နယူးဇီလန်ကိုကျွန်တော်မရောက်တာ4နှစ်ရှိသွားပြီကျွန်တော်2018မှာဘုရားသခင်ကကျွန်တော်နယူးဇီလန်ကိုပို့ပြီးတော့ကျွန်တော်သွားတော့နော်ကျွန်တော်က home mission လုပ်တာများတယ် home cell ပေါ့နော် home cell လုပ်တယ် home cell လုပ်တော့ home cell မှာဝိညာဉ်တော်ကတအားလုပ်တာကျွန်တော်ရဲ့ iPhone camera လေးကိုကျွန်တော်တငယ်ချင်းတယောက်ခုနဆရာချက်ပြောသွားတဲ့နော်တော်ရင်းရတငယ်ချင်းပေါ့ကဲတငယ်ချင်းမင်းငေါ့နည်းနည်းလေးမှတ်တမ်းလေးရိုက်ထားပေးပေါ့နော် record ပေါ့နော်ရိုက်ထားပေးပါလို့သူ့ကိုပြောမျက်နှာတွေတော့မရိုက်နဲ့ကွာလို့ဆို तू ကအဲ့ဒီမှာဘာနော်ဟိုတပ်ပုံရိုက်နေနေဗီဒီယိုရိုက်နေ तू ကလေနောက်မှ तू ပြောပြရရဒီလူကငါတငယ်ချင်းပဲလေအရင်ကငါတို့နဲ့တောက်ဖို့တောက်ဖက်ပဲငါထက်တော့တော်ဆိုးတဲ့လူပဲဘလို့ဖြစ်လဲဆိုတော့ तू မယုံနိုင်ဘူး तू မယုံနိုင်ဘူးဆိုတော့ तू ကယုံကြည်သူလည်းမဟုတ်ဘူး तू ဒီဓမ္မမိတ်ဆွေဖြစ်တယ်ဓမ္မမိတ်ဆွေပေါ့နော်မယုံကြည်သူတယောက်ဓမ္မမိတ်ဆွေနော်ဝိညာဉ်တော်ကတအားအလုံးလုံးလာတဲ့ခါမှာကျွန်တော်ကလည်းမနေနိုင်တော့ဟေးတကယ်ချင်းသူ့နာမည်ချစ်နိုင်လို့ခေါ်တယ်နော်ချစ်နိုင်လာကွာနေ့ကငါဆူတောင်းပေးခြင်းတယ်ဆိုဟာတဲ့ तू ကရှိတယ်မဟုတ်ဘူးငါဆူတောင်းပေးခြင်းတယ်ရတာပေါ့ကွာတဲ့ तू ကနော်နောက်တိနဲ့ပေါ့နော်ဒီမှာ fire ဖြစ်နေတာလောင်းနေတာ तू ကဆက်ဖြစ်နေတယ်နော်ဒါပေမဲ့စိတ်မဆိုးကျွန်တော်စိတ်မဆိုးโอเคပေးဖုန်းကိုပြန်သိမ်းလိုက်တယ်ကဲမင်းမျက်စိမိတ် तू မိတ်တာလေလက်တင်လိုက်တယ်ပေါင်းလို့ तू လဲကြပါဟာလေလုယာအာမင် तू မယုံနိုင်ဘူး तू မယုံနိုင်ဘူးဟာဘာဖြစ်သွားလဲပေါ့နော်အခု तू ကိုကျွန်တော်သွားအင်တာဗျူးခဲ့တယ်အခုဒီနှစ်မှာအဲ့ဒီအကြောင်းအရာကို तू ကနှစ်ချင်းဖះအကြောင်းမှာသွားသက်သေခံတော့ तू များတွေက तू အယူလို့ပြောတယ်နော်အဲ့တော့ तू ကပြန်ပြီးတော့မှဟိုကျွန်တော်သက်သေခံလိုက်သေးတယ်ငါသက်သေခံတာသူတို့ကလက်မယုံဘူးနဲ့ဘလို့လဲတဲ့နော်သူထင်တာကျွန်တော်တို့ကဟိုဘောတော့အတိုက်မရိုက်ပြီးလုပ်တယ်လို့ထင်တယ်မဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်နော်တန်ရှင်းသောဝိညာဉ်တော်2019ကျွန်တော်ဒီဇင်ဘာ25ရက်နေ့2019ကိုဗစ်မဖြစ်ခင်ဥရောပကိုပြန်သွားတဲ့အခါမှာထိုင်းအရာဝင်းနဲ့ပြန်သွားတဲ့အခါမှာလေရင်ပေါ်မှာကျွန်တော်ဘုရားနဲ့အချိန်ယူဖြစ်ရင်းနဲ့ကျွန်တော်စကားပြောတယ်ဘုရားရဲ့ကျွန်တော်နေတဲ့အသင်းတော်ကိုလည်းလုပ်ပါဦးနော်ကျွန်တော်နော်ဝေမှာနေတဲ့ Baptist Union မှာပါဝင်တာကျွန်တော်အသင်းတော် Baptist Union နော်ကျွန်တော်သင်ဦးဆရာ Professor ပညာတတ်ကြီးဖြစ်တယ်တကယ်နှိမ့်ချတယ်နောက်ဘုရားသခင်လမ်းဖွင့်ပေးရင်ဒီမှာမိတ်ဆက်ပေးမယ်နော်အဲ့ဒါကျွန်တော်ဘုရားနဲ့တော့စကားပြောဖြစ်တယ်ဇန်နဝါရီလ4ရက်5ရက်6ရက်လောက်နေတော့အဲ့မှာ Sunday အစီအစဉ်မှာတော့ကျွန်တော်မြန်မာအစီအစဉ်မှာကျွန်တော်တရားဟောခွင့်ပေးတယ်တက်သေခံခွင့်ပေးတော့ဆရာမန်းပြန်လာတယ်ဆိုတော့တက်သေခံကြမယ်โอเคတက်သေခံတယ်တက်သေခံပြီးတော့အဲ့ဒီဓမ္မမိတ်ဆွေတယောက်ကိုခေါ်လာတော့ဆုတောင်းပေးဖို့တဲ့သူလက်ခံမှဆုတောင်းမယ်ကျွန်တော်ပြောတယ်သူလက်မခံရင်ဆုတောင်းလို့မဖြစ်ဘူးလေနော်ဆိုတော့အဲ့ဒါနဲ့ဟိုသူကလည်းလက်ခံပါတယ်တဲ့โอเคလက်ခံတယ်ဆိုရင်ကျွန်တော်လက်တော့တင်မယ်နော်လို့โอเคတင်ပါတော့ကျွန်တော်လက်တင်လိုက်တော့ဘုံဆိုသူလဲကြသွားတယ်ဟာလေလုယာ
သူဒီဓမ္မမိတ်ဆွေပဲနော်ဘာနှစ်ချင်းမှမခံရသေးဘူးနော်ဓမ္မမိတ်ဆွေအဲ့နဲ့သူ့ကိုပြန်ခေါ်ထားလိုက်သူပြန်ထားဘာဖြစ်တာလဲမေးလိုက်တယ်ကျွန်တော်ကဆေးနဲ့လုပ်တယ်တဲ့ကျွန်တော်သူ့ကိုဆေးနဲ့လုပ်တယ်တဲ့ဘာဆေးမှမရှိဘူးကျွန်တော်လက်ကိုပြတယ်ကျွန်တော်လက်ကိုကြည့်တယ်မျက်နှာကြည့်တယ်ဒါဆိုရင်နောက်တစ်ခေါက်ထပ်ဆမ်းမလားလို့ဟာလေလုယာနောက်တစ်ခေါက်ထပ်ဆမ်းမလားဟာလေလုယာအာမင်ကျွန်တော်ကိုယ်တိုင်ကနောက်တစ်ခေါက်ထပ်ဆမ်းခဲ့တာကျွန်တော်စပြောင်းလဲတော့ကနော်အသက်ရှင်တဲ့ဘုရားရှိလားယေရှုဘုရားရှိလားဘယ်ဘုရားလဲညာဘုရားလဲဘုရားအကုန်ခေါ်ခဲ့တာကျွန်တော်ဘဝမှာလမ်းဆုံးသွားပြီโอเคဘယ်လိုလမ်းဆုံးသွားလဲမိန်းမကအိမ်ပေါ်ကဆင်းသွားပြီနော်သမီးလေးယောက်ကပလိတ်သိမ်းသွားပြီဆိုတော့ကျွန်တော်ဘုရားကိုခေါ်ရတော့တာပေါ့နော်ဘုရားကိုခေါ်ရတော့တာပေါ့ကျွန်တော်တို့ဘုရားအသက်ရှင်နေဟာလေလုယာအာမင်ကျွန်တော်တို့ဘုရားအသက်ရှင်နေမန်းကြော်မြစ်ခေါ်တာထူးတယ်နော်ဟာလေလုယာတန်ရှင်တော်တော့ဆင်းလာတယ်နော်တန်ရှင်တော်တော့မသိပါဘူးဘာမှလည်းမသိဘူးဆင်းလာတာတခါလဲနော်ဘာလဲပေါ့နော်အဲ့ဒါကြီးကိုထပ်သိခြင်းလို့ second time နော်ကျွန်တော်သိခြင်းပါတယ်ဘာလဲဆိုတာဘုရားသခင်ဒီ second time ဒုတိယတစ်ချိန်မြောက်တန်ရှင်တော်ရဲ့တကူကိုဆက်လက်ပြီးတော့ဆယ်လို့ပေးတယ်အာမင်ဒါကြောင့်ခုနကမိတ်ဆွေကျွန်တော်မေးတာထပ်ဆန်းအောင်မလားနောက်တစ်ခေါက်ရတယ်โอเคငါ့ကိုကြည့်ကျွန်တော်ပဲကြည့်ခိုင်းတာကျွန်တော်ဇာတ်လိုက်မဟုတ်ဘူးနော်တိတ်မကြည့်နဲ့နော်ကျွန်တော်ကြည့်လို့ကြည့်နဲ့သွားတာဟာလေလုယာကျွန်တော်သွားနေတဲ့အေဝံဒီမှာအဲ့ဒါတွေအများကြီးပဲနော်ဒါကြောင့်ရှင်ဘောလူကသူတို့ခါမန်းလေးပေးလိုက်တဲ့အနာရောဂါကြီးဆိုဟုတ်တာဗောမဟုတ်ဘူးလားကျွန်တော်လည်းသွားနေရလဲအများကြီးတွေးရတယ်လေအဲ့တော့ဒီနေ့နော်ခုနကကျွန်တော်ပြောတဲ့တမန်ကျမ်းစာသခင်ယေရှုကနော်ရှင်မသက်30မှာနော်ရှင်မသက်30ကိုကျွန်တော်တို့ကြည့်ရအောင်အဲ့ဒါလေးကိုပြန်ပြီးတော့ဟိုပါဘောနော်ပြန်ပြီးတော့နှိုးဆော်ခြင်းလားโอเคမသက်30အငယ်1မှာနော်ကျွန်တော်တို့တစ်ချက်ကြည့်ရအောင်တစ်ကြိမ်နှစ်ပါးသောတပြည့်တော်တို့ကိုခေါ်တော်မူပြီးမှညစ်ညူသောနတ်တို့ကိုနှင်ထုတ်ခြင်းကအနာယောဂအမျိုးမျိုးတို့ကိုငြိမ်းစေခြင်းက၎င်းအခွင့်ပေးတော်မူ၏အာမင်ဘုသူအခွင့်ပေးတာလဲယေရှုကျွန်တော်တို့ကသူ့နာမနဲ့သွားနေတာအခုနော်ကျွန်တော်နေဆက်မှာအခုအေးဝင်သွားတာနေဆက်မှာကျွန်တော်သွားတာအခုကျွန်တော်ကိုဗစ်ပြီးတော့ကျွန်တော်2023ကျွန်တော်ကိုယ်တိုင် ICU ထဲမှာသွားတာလေ ICU မှာ10ရက်အဲ့မှာကျွန်တော်ဘုရားနဲ့နှပန်းပြန်လုံးနော်အဲ့မှာဘုရားကကျွန်တော်ကို ICU ထဲကနေပြီးတော့ကျွန်တော်ပြောတဲ့တိကြကိုဘုရားကလေထုတ်ပေးတာ ICU ထဲကနေနော်ကျွန်တော်ဒီလောက်တက်သေးတွေနဲ့သွားနေတာတက်သေးတွေရှိနေတာကိုကျွန်တော်ကိုဗစ်ထက်ရတော့အမှကိုဗစ်နဲ့နှပန်းလုံးတော့ဘုရားအသူ့ရဲ့အကြံစီတွေပြောပြတာနော်ဆိုတော့အဲ့မှာပဲဘုရားသခင်ကကျွန်တော်ကိုဒုတိယတစ်ချိန်နော်အေးဝင်လေးပေါ့နော်ဒုတိယချိန်ကျွန်တော်သွားခိုင်းတော့ကျွန်တော်ပို့ပြီးတော့သဘောပေါက်သွားဆိုတော့ကျွန်တော်နေဆက်ဒေသတွေမှာကျွန်တော်အေးဝင်သွားတာအခု3နှစ်အတွင်းမှာအခုကားကီလိုမီတာ1သိန်းခွဲလောက်ကျွန်တော်မောင်းပြီးဟာလေလုယာနော်1သိန်းခွဲကီလိုမီတာ1သိန်းခွဲဒီနေ့ချင်းမိုင်ဘယ်နှကီလိုရှိလဲကီလိုဘလောက်ဘယ်နေရာရှိမလဲ800ကဲဒီနေ့ချင်းမိုင်800ဆိုရင်1သိန်းခွဲကို800နဲ့စားကြည့်လိုက်ရင်တို့အခောက်ကြီးထွက်လာလိမ့်မယ်ပြောချင်တာဖျားပြုတ်သောအမှုဖြစ်တာဟာလေလုယာအဲ့တော့အင်္ဂလိပ်လိုတစ်လုံးသုံးလိုက်အောင်မယ် Don't worry ဟာလေလုယာ Don't worry လုံးဝမစိုးရင်နဲ့
ဒီမှာနော်သူစေလွတ်ထားတာမဟာစေကိုင်းချက်ကြီးဘန်ကောက်မှာနော်အကြောင်းမဲ့တက်လာနေတာမဟုတ်ဘူးကျွန်တော်ရဲ့အခြေအနေတွေကိုကျွန်တော်ပြန်စဉ်းစားမိတဲ့အခါမှာဟာတကယ်အံ့ဩစရာကောင်းတယ်ဘုရားကတော်ထဲမှာထားခဲ့တာအလကားမဟုတ်ဘူးကျွန်တော်လက်နက်ကင်10နှစ်ကျော်လုပ်ခဲ့တာအရင်က fighting နော်လက်နက်ကြီးတွေမိုးလို့ရစွတ်တောင်းမှမသိဘူးနော်ဘယ်အောင်အခုမှမသိဘူးနော်ဒီလိုနော်၃ယောက်တစ်ယောက်နေပြစ်ငါပြစ်တာပေါ်တင်ကြီးကိုပြစ်တာနော်ဒီနဲ့အဲ့ဒီနေရန်လောက်ပဲရှိတယ်ဒါဒီနဲ့ဒီနေရန်နဲ့ဒီလောက်ဘလောက်ဝေးလို့လဲဒါဝေးတဲ့နေရန်ဝေးတဲ့အကွာဝေးမဟုတ်ဘူးလေတွေ့လဲတွေ့နေရတယ်လေနောက်မှသဘောပေါက်တာဖယားကွယ်ကပေးလို့အာမင်ဖယားကွယ်ကပေးလို့ဒီနေ့ဒီအစင်ပေါ်မှာဒီနေ့ကျွန်တော်တက်တဲ့ကဝင်ရတာဘူးအာမင်မို့ရင်ကျွန်တော်မသာဖြစ်တာကြာပြီတကယ်ပြောတာလေမသာပေါ်တာကြာပြီလေနော်နီးနီးလေးသူပြစ်ကိုပြစ် fight တာ AK47 နဲ့ဇပင်ရလည်းအရှိကြီးကျွန်တော်ရမ်ဘိုနော်ဇပင်ရလည်းအရှိနော်ကုတ်တာနော်ကုတ်တာဟောနော်သူတို့ကလည်းဆွဲတာတလုံးမှမထီဘူးဘာကြောင့်လဲသလားယေရှုကွယ်ကပေးထားတာနော်မသဘောပေါက်တာပါဟာလေလုယာနော်အဲ့တော့ဘာမှမစိုးရင်နဲ့နော်ဆိုတော့ဒီနေ့ကျွန်တော်တို့သွားနေတာသူ့ရဲ့နာမနဲ့သွားနေတာနော်ဆိုတော့ရှင်မာကုနှစ်မှာကျွန်တော်တစ်ချက်လေးနော်ခွန်အားပေးခြင်းတယ်နော်မာကုနှစ်မှာโอเคဆိုအဲ့ဒီမှာနော်အငယ်တစ်ကနေကျွန်တော်ဖတ်မယ်နောက်တစ်နေ့သား၌ကိုတော်သည်ကပေရနောင်မြို့သို့ဝင်ပြန်၍အိမ်၌ရှိတော်မူသည်ကိုကြားရလျင်တကားပြင်နာမှာနေစရာမရှိနိုင်အောင်လူများတို့သည်အလင်းမြန်စုဝေးကြသည်ဖြစ်၍သူတို့အားတရားဟောတော်မူ၏ကဲဇလန်းလာတော့မယ်ဇလန်းသုံးပါနော်ထိုအခါလက်ချေတည်သောသူတစ်ယောက်ကိုလူ၄ယောက်တို့သည်ထမ်း၍အထံတော်သို့ဆောင်ခဲ့ကြ၏လူစုဝေးလျက်ရှိသောကြောင့်ကိုတော့ယင်းသို့မချီကပ်နိုင်သဖြင့်အမိုးကိုဖောက်ထွင်းပြီးမှလူနာနှင့်တကွအိယာကရင်ကိုလျှော့ချကြ၏ယေရှုသည်ထိုသူတို့၏ယုံကြည်ခြင်းကိုမြင်လျင်လက်ချေတည်သောသူအားငါသာသင်အပြစ်ကိုငါလွတ်ပြီဟုမိန့်တော်မူ၏ဟာလေလုယာဖျားရှင်နာမဘုန်းကြီးပါစေ၄ယောက်ပဲလို့တယ်ဒီမှာအများကြီးပဲ၄ယောက်ရဲ့ယုံကြည်ခြင်းတေချာစဉ်းစားကြည့်နော်လူ၄ယောက်ရဲ့ယုံကြည်ခြင်း၄ယောက်တည်းသဘောတူလက်အစာရှောင်ဆုတောင်းမယ်အာမင်ကျွန်တော်လည်းအစာရှောင်ခြင်းကိုအရင်နှစ်သက်တာနော်စပြောင်းလဲတော့မင်းမစားဘူးနော်အစာရှောင်ခြင်းနဲ့နေရင်ထိုင်နေကိုရှောင်တာနော်ဝိညာဉ်တော်ကခိုင်းတာမမနာမလဲဘူးနော်အဲ့တော့9ရက်တစ်ပတ်10ရက်မစားအေးနှုတ်ဘတော်ဖတ်တယ်ငိုရတယ်ကွယ်နှုတ်ဘတော်ဖတ်တယ်နှက်ချီးတွေထွက်တယ်ကျွန်တော်ဘုရားကျောင်းမှာနော်ပြီးရတဲ့နှစ်ကဆရာလားကိုယ်တိုင်ရောက်သွားတာနော်ဆရာလားဟိုတော့ကျွန်တော်ခုနပြောပြီးမသိဘူးပေါ့နော်စတွေ့တာ2013တုန်းကမှအဲ့ဒါညတကောင်ဖះเจ้าမှာတယောက်တည်းကျွန်တော်သွားဒူးထောက်ဆုတောင်းတာဟာလေလုယာဘာလို့ကျွန်တော်အရက်သမားလေကျွန်တော်နော်ဝေမှာနေတာကျွန်တော်မိသားစုသွားပါဝင်တဲ့ဖះเจ้าမှာ6နှစ်လောက်ကြာတော့ကျွန်တော်ဖះเจ้าတစ်ခေါက်မရောက်ဘူးโอเคဖះเจ้าမလာကြတယ်လို့ပြောတာမဟုတ်ဖះเจ้าလာရမယ်အပတ်တိုင်းနော်တေချာနားထောင်တော့ online အကြည့်ရလူတွေလည်းဖះเจ้าမလို့နဲ့
နော်ကျွန်တော်ပြောင်းလဲပြီးတော့ဘုရားကျောင်းအပတ်တိုင်းကျွန်တော်သွားတယ်သွားလို့မဝလို့တော့ညသကောင်သွားတယ်ကွာဟာလေလုယာအာမင်ညသကောင်သွားတယ်ဟာလေလုယာအာမင်နော်ကျွန်တော်ကတချင်းတွေပါလေဆိုရင်လည်းခီးတွေပါလေမရဘူးကျွန်တော်အော်ခီပဲအော်ခီကျွန်တော်ခီးကအော်ခီပဲနော်ဂီတာတစ်လုံးကျွန်တော်ယူသွားတယ်ယာမာဟာတစ်လုံးယူသွားတယ်ယာမာတစ်လုံးအဲ့ယာမာတစ်လုံးကိုစာရွက်ကိုတချင်းစာရွက်ကိုဒီလိုပွင့်ပြီးတော့မှနော်အဲ့ဒါကိုနော်ဆွတောင်းပြီးတော့မှကြည်ပြီးတော့မှကျွန်တော်ချီးမွမ်းတာတယောက်တည်းဘုရားကျောင်းထဲမှာအာမင်နိုးထားမွဲရဆာတာဟာလေလုယာနိုးထားမွဲရဆာတာနော်ဥရောပမှာကျွန်တော်ပတ်နေတာဆွတောင်းတာကာလေစီကာသင်္ချိုင်းကုန်းရောက်သွားပြီကာလေစီငါးစီကာသင်္ချိုင်းကုန်းပို့လိုက်ပြီအာမင်စီးရတယ်သွားပြီအဲ့စီးနဲ့သွားပြီနော်နိုးထားမှုတွေအထဲထဲမှာလာတာမနေနိုင်ဘူးဒူတော်ဆွတောင်းတာကိုယ့်ကိုပြစ်လဲတယ်ဟာလေလုယာသွားစမ်းမှာအဲ့ level တည်းအာမင်နော်ဆိုတော့ဒီမှာလူ၄ယောက်ပဲ၄ယောက်ကျွန်တော်စဉ်းစားတယ်ကျွန်တော်ဒီနောက်ဘက်တော့ဖတ်ပြီးတော့ဒီလူနာတော့နော်ကိုယ်တချမ်းတင်နေတဲ့လူကတော့ယုံကြည်ခြင်းရှိပုံမပေါ်ဘူးသူကတော့နော်တက်လားနော်ဟို၄ယောက်ကအဆွဲကောင်းလို့၄ယောက်ကအဆွဲကောင်းလို့၄ယောက်ကယုံကြည်ခြင်းကတအားကြီးတာလေဘယ်လောက်ထိကြီးလဲဆိုတော့သူများအိမ်ကိုတော့ဖောက်ပလိုက်တာလေသူများအိမ်ကိုဖောက်လိုက်တာသူများအိမ်ကိုဖောက်တာစဉ်းစားကြည့်နင်တို့ဖောက်ရဲလား sorry နော်မိတ်ဆွေတို့ဖောက်ရဲလားမလွယ်ဘူးနော်အနာယောဂသာမငြိမ်းခဲ့ရင်အဲ့ဒီလူတွေဒုက္ခမိမှာကျွန်တော်စဉ်းစားတာကျွန်တော်တွေးတာနော်သူတို့ရဲ့ယုံကြည်ခြင်းကတကယ်ကိုပြင်းထန်တာထမ်းလာတယ်ဒီလူမမာကြီးကိုထမ်းလာတယ်လူတွေများတယ်များမလို့ဖောက်လိုက်မယ်အိမ်ခေါင်မိုးကိုဖောက်လိုက်တယ်တွဲလုံးချပလိုက်တယ်ဒီຢာကိုမြင်လိုက်တဲ့ကိုတော်ကငါသားမင်းရဲ့အပြစ်ကိုငါလွှတ်လိုက်ပြီဟာလေလုယာမင်းအနာရောဂါငြိမ်းပြီတူတူပဲအာမင်ဆိုတော့အဲ့ဒါကိုကျွန်တော်တို့ study လုပ်တဲ့အခါမှာအဲ့ဒီလူမမာရဲ့ယုံကြည်ခြင်းမဟုတ်ဘဲနဲ့လူ၄ယောက်ရဲ့ယုံကြည်ခြင်း၄ယောက်သဘောတူဖို့လူ40သဘောတူဖို့ဒီမှာအများကြီးသဘောတူဖို့လို့အာမင်နော်ဆိုတော့ဒါကြောင့်နော်ဒီຢာလေးကိုကျွန်တော်စင်ကြင်မိတဲ့ကျွန်တော်၄ယောက်ပဲလိုတာပဲကျွန်တော်၄ယောက်နဲ့သွားတာဘာလို့လဲခမင်းတော်သားတော်တန်ရှင်းသောတော်နဲ့မန်းကျော်ဟာလေလုယာအာမင်ဟာလေလုယာတကယ်ပြောတာနော်ခမင်းတော်သားတော်တန်ရှင်းသောတော်နဲ့မန်းကျော်နဲ့၄ယောက်ပေါင်းလိုက်တာအာမင်နော်โอเคနောက်တစ်ခုကကျွန်တော်ဟိုဘောနော်နည်းနည်းခွန်အားပေးချင်တာကဒီမာကုထဲမှာပဲနော်မာကုခန်းကြီး၄မှာနော်ကျွန်တော်ဘာတွေ့ရလဲဆိုတော့၄အငယ်35မှာနော်တယောက်ဖတ်ပေးပါလားကျေးဇူးပြုမာကုခန်းကြီး၄အငယ်35ပါโอเคဒီမှာနော်ထိုနေ့ညအချိန်၌ကိုတော်ကကံတစ်ဖက်သို့ကူးကြကုန်အံ့ဟုမိန့်တော်မူလျင်မုန်းတိုင်းကျွန်တော်မျက်စိကနည်းနည်းမို့နေ sorry နော်ကဲနော်36နော်35 36 39နော်အဲ့ဒါကျွန်တော်ကဲပြန်ထပ်ဖတ်ရအောင်အတစ်တစ်ခေါက်ပေါ့နော်ကဲ35နဲ့စဖတ်အောင်39ထိထိုနေ့ညအချိန်၌ကိုတော်ကကမ်းတစ်ဖက်သို့ကူးကြကုန်အံ့ဟုမိန့်တော်မူလျင်တပည့်တော်တို့သည်လူစုဝေးရာမှထွက်၍လေပေါ်၌ရှိနှင့်သောကိုတော်ပါလျက်သွားကြ၏အခြားလူတို့သည်ပါသေး၏ထိုအခါပြင်းစွာသောမိုးသက်မုန်တိုင်းဖြစ်၍လိုင်းတဘိုးခတ်သောကြောင့်လေသည်ရေနှင့်ပြည့်လေ၏ကိုတော်သည်ပင်၌ခေါင်းအုံးပေါ်မှကျိန်းဆက်၍နေတော်မူ၏တပည့်တော်တို့သည်ကိုတော်ကိုနိုးပြီးမှအရှင်ဖျားအကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်သည်ကိုလျလျူရှုသောစိတ်ရှိတော်မူသလောဟုရှောက်ကြသော
ကိုတော်သည်ထား၍တိတ်ဆိတ်ငြိမ်ဝတ်စွာနေဟုလေနှင့်ပင်လေကိုဆုံးမတော်မူသဖြင့်လေသည်ငြိမ်၍အလွန်သာရလေ၏ အာမင်ဟာလေလုယနော်ပင်လေကသူ့ရဲ့သဘာဝကနော်လေတိုက်မယ်မုန်တိုင်းထမ်းမယ်ဒါသူ့သဘာဝပဲโอเคအဲ့ဒီအကြောင်းအရာကိုကောင်းကောင်းသဘောပေါက်တဲ့ကိုတော်ကနှံ့နေတာဟာလေလုယအဲ့ဒါကိုကျွန်တော်ကသဘောပေါက်တာကျွန်တော်ဖားရင်နဲ့ကိုတော်ကဒီလောက်လိုင်းနေမူးနေတာတော့ကျွန်တော်လေရင်စီးတယ်ကျွန်တော်ဆိုလေရင်တော်တော်စီးရလေဒီတလထဲမှာနေလေရင်အစီး20နီးပါးလောက်ရှိပြီလေဒီတလ2လအောင်ဆိုတော့ဒီလောက်လိုင်းလေတွေထန်နေတာကိုတော်ဘာဖြစ်လို့ကောင်းကောင်းအိတ်ဆက်နေရလဲကျွန်တော်တွေးတာဆိုတော့လှေပေါ်ကိုတက်ထဲကကိုတော်သည်စိတ်ချယုံကြည်ပြီးသားဖြစ်တာအာမင်နော်သူ့ရဲ့ခမင်းတော်သူ့အဖေသူစိတ်ချပြီးသားသူဘယ်ပဲသွားသူနဲ့တူပါမယ်အာမင်ဆိုတော့ကျွန်တော်တို့အသက်တာမှာလောကမှာအသက်ရှင်တဲ့အခါမှာစုံစမ်းခြင်းရတော့ရှိတာပေါ့အခက်အခဲရတော့ရှိမှာပေါ့တခါတလေမဟုတ်ဘူးလားအဲ့တော့ကျွန်တော်တို့ကအဲ့ဒါတွေကိုနားထားလိုက်နော်ဒီမှာကိုတော်ကနော်စိတ်ချယုံကြည်စွာနဲ့အိတ်ဆက်နေရတဲ့အကြောင်းရင်းကသူ့ရဲ့အဖေပေါ်မှာစိတ်ချယုံကြည်နေလို့အဲ့တော့ကျွန်တော်တို့ရဲ့နော်ကိုတော်ပေါ်မှာနော်ယုံကြည်စိတ်ချပြီးတော့ကျွန်တော်တို့ကအသက်ရှင်သွားလာမယ်ဆိုရင်ဘာမှမလိုဘူးဒီနေ့ကျွန်တော်ကဘာပတ်နေတာဒါလေးပဲပါလေးပဲโอเคပါလေးပဲခုနသမီးလေးဆိုရင်သူမိသားစုတော်တော်လေးဒုက္ခရောက်တာကျွန်တော်ပြောတယ်စိတ်ချလိုက်ဘာမှမဆိုရင်လည်းအချိန်တန်ဘုရားသခင်လုံးအာမင်ဒါကြောင့်ဒီမှာကျွန်တော်နားလေတယ်ဘန်ကောက်မှာဘာလို့ကျွန်တော် home sale တွေလာလုပ်တယ်ဘန်ကောက်မှာနော် home sale တွေလုပ်တာရှိတယ်ကျွန်တော်တို့ဆိုတော့ဒီမှာလာနေရတာနော်ရှိမယ်ခက်ခဲတွေနော်တူမှာမဟုတ်ဘူးလေကျွန်တော်တို့ ਨੇ ကျွန်တော်တို့ကတော့ဘုရားကျေးဇူးတော်ကြောင့်ဟိုပါပေါ့နော်တစ်မျိုးပေါ့နော်ကျွန်တော်အနေနဲ့ကတော့တစ်မျိုးနော်နိုင်ငံခြား passport ကိုကျွန်တော်ကင်ထားတယ်ဒီနေ့ပလိတ်တောင်မှကျွန်တော်အလူငွေ1000ပေးလိုက်သေးတယ်ဒီနေ့ဟာလေလုယာနော်ပလိတ်ကမင်းကနော်ကျွန်တော်ကလိုင်စင်ပြလိုက်တယ်လေကျွန်တော်ကမားတာကိုမားတော့ဝန်ခံရတယ်လေနော်အဲ့နဲ့မင်းကထိုင်းလို့လည်းပြောတတ်တယ်ထိုင်းလို့ပြောတတ်တယ်နည်းနည်းထိုင်းညာစားလို့တော့မရဘူးပေါ့နော်ပိုင်နိုင်မာနိုင်နော်ဒါလေးတွေရတယ်ဘာလို့ကျွန်တော်တို့ကနေဆက်မှနေခဲ့တာနှစ်ပေါင်းများတယ်လေဆိုတော့ပြောရင်းနဲ့โอเคသူ့ကိုဈေးစစ်တယ်ဟာလွယ်မတတ်ရတယ်ဟာဆိုတော့โอเคအဲ့ဒါနဲ့မေတ္တာလက်ဆောင်ပေါ့နော်ဘာနေပိုင်တိုင်းဆိုတော့โอเคနော်ဆိုတော့တစ်ခါတလေအဲ့လိုလေးတွေလည်းရှိတယ်နော်ကိုကမားတဲ့ခါမှာဆိုတော့ဟုတ်ပြီအဓိကကျွန်တော်တို့ကယုံကြည်ခြင်းအားကြီးဖို့လိုတယ်နော်တင်းရဲ့ယုံကြည်ခြင်းအားကြီးတဲ့ခါမှာတပားသူကကောင်းကြီးဖြစ်လာတာဖြစ်တာဟာလေလုယာโอเคတင်းလူ၄ယောက်ကိုသဘောပေါက်ပြီဆိုရင်အဲ့ဒီထမ်းလာတဲ့လူ၄ယောက်သဘောပေါက်ပြီဆိုရင်နော်ဒီနေ့တင်ထမ်းတဲ့သူကတင်ထမ်းလာသောသူကလက်တစ်ချောင်းခြေတစ်ချောင်းနော်သေသောသူဖြစ်ချင်မှဖြစ်မယ်တင်ထမ်းနေတဲ့သူကတင်တို့ထမ်းနေတဲ့သူကနော်တင်တို့ရဲ့အလုတ်ကိုင်းတွေလည်းဖြစ်မယ်အစင်မပြေတဲ့အလုတ်ကိုင်းတွေဖြစ်မယ်တင်တို့ရဲ့တခြားပြဿနာတွေလည်းဖြစ်ကောင်းဖြစ်မယ်စသဖြင့်ပေါ့နော်အိမ်တော်ရေးလည်းဖြစ်ကောင်းဖြစ်မယ်don't worry မစိုးရင်နဲ့နော်ယုံကြည်ခြင်းရှိတာနဲ့အဲ့ဒီအရာတွေအားလုံးကโอเคသွားပြီနော်ဆိုတော့လှိုင်းလေထန်တာကသဘာဝပဲလောကမှာလူလာဖြစ်တဲ့အသက်ရှင်ရတယ်နော်အခက်ခဲလေးတွေရှိကောင်းရှိမယ်ကျွန်တော်တို့လည်းအများကြီးခက်ခဲခဲ့တယ်လေကျွန်တော်အိမ်ဝင်လီစားခဲ့တာဒီလိုအနေထားရောက်ဖို့ခုနကျွန်တော်ပြောပြီးပြီမအိမ်မနေကျွန်တော်တို့သွားခဲ့တာနော်ကျွန်တော်မိုးလင်းပေါက်ကားဘယ်နှခေါက်မောင်းလဲဆိုတာဖះသိတယ်မိုးလင်းပေါက်ကားမောင်းတာချင်းမိုင်နဲ့ဘန်ကောက်နော်ကျွန်တော်ဖူကက်ထိရောက်တယ်မဲဆိုင်နော်တာချီလိတ်မဲဆိုင်
မဲဟောင်းဆောင်မဲဆော့ကျွန်တော်ခုနပြောပြီးတသိန်းခွဲဆိုတာပါလေးပဲကီလိုမီတာတသိန်းခွဲအဲ့တော့ယုံကြည်ခြင်းနဲ့ပဲကျွန်တော်တို့သွားတာဖြစ်တယ်။ကြောင့်ဒီမှာရှိတဲ့ညီကိုတွေကိုခွန်အားပေးခြင်းတာမိတ်ဆွေမစိုးရင်နဲ့နော်သင်တို့ဖခင်သားတွေဖြစ်တာဟာလေလုယာနော်သင်တို့ယုံကြည်ခြင်းရှိတာနဲ့သင်တို့မှာရှိတဲ့ပြဿနာကအားလုံးအဆနာပြောက်သွားလိမ့်မယ်ဖခင်လုပ်ပေးမှဖြစ်တယ်အာမင်နော်ကျွန်တော်တက်သေးလေးတစ်ခုခံပြမယ်ကျွန်တော်ပြောင်းလဲတော့ကျွန်တော်မှာအကျွေးတွေအများကြီးကျွန်တော်ကတော့ပြောင်းလဲပြီကိုကတော့ဖခင်သားဖြစ်ပြီကွာကျွေးဖခင်သားဖြစ်ပြီလေပြောင်းလဲပြီဆိုတော့ဒါပေမဲ့မပြောင်းလဲသေးတာပါဆိုတော့အကျွေးတွေမဘာအကျွေးတွေလဲဆိုတော့အရက်ကျွေးတွေနော်အဲ့တော့ကဟိုသားဘော credit card တွေလေ credit card ကိုကျွန်တော်ကနော်အဲ့လိုအိမ်လာကလည်းမပေးနိုင်ဘူးကျွန်တော်မှာနော်ကျွန်တော်2006တုန်းကနော်ဝေကိုရောက်တာ2006ကျွန်တော်ပြောင်းလဲတာ2010ဆိုတော့6နှစ်အတွင်းပေါ့6နှစ်အတွင်းမှာကျွန်တော်တော်တော်လေးနော် level တော်တော်မြင့်သွားတယ်နော်ဝိညာဉ်ရေးရ level မဟုတ်ဘူးစာရန်အကြီးကျယ်လောက်တာစာရန်အကြီးကျယ်လောက်တော့မိမလည်းအိမ်ကနေဆင်းသွားသမီးတွေကလည်းလိုက်သွားနော်အကျွေးတွေကလည်းပုံအရက်ကျွေးဖဲကျွေးလောင်းကစားကျွေးတွေနော်အဲ့မှာပဲကျွန်တော်နောင်နှရပြီကျွန်တော်နော်ဖះဘက်ကိုပြန်လှည့်တော့ဖះကကျွန်တော်ကိုအမှနော်အတန်နဲ့ခေါ်တာလေပြောင်းလဲပြီးတော့မှတရက်မှတော့ကျွန်တော်အိမ်ရှိမှအိမ်ကျွန်တော်ရဲ့အိမ်မှာဆရာရောက်ဘူးတယ်ကျွန်တော်ဒူးထောင်းပြီးတော့မှကျွန်တော်ဆုတောင်းတာရိုးရိုးလေးပဲကိုရောကျွန်တော်ကိုရောသားလေးအကျွေးတွေမလို့ကျင်တော့ဘူးလေကျွန်တော်နော်ဘာလို့လာလိုက်ကျွန်တော်စက်နေရတာအဲ့အကျွေးတွေကကျွန်တော်ကိုရောသားလေးအကျွေးတွေကျွန်တော်မလို့တော့ဘူးလေဒါပါပဲကိုရောရဲ့ကျွန်တော်အကျွေးတွေစက်ပေးပါအကျွေးတွေစက်ပေးပါဘာပေးပါ no နော်ကျွန်တော်တောင်းတာရိုးရိုးလေးကိုရောကျွန်တော်ကိုရောသားလေးဆိုတော့မကြဘူးတင်းရက်မှာတော့ကျွန်တော် EUMIC ဖင်လန်မှာဆရာတို့ဖင်လန်သွားသေးလိုက်နဲ့အဲ့ဒီနှစ်မှာကျွန်တော်သွားပြီးတော့ပြန်လာလူတယောက်ဖုန်းဆက်လာတယ်ကျွန်တော်ရှိကိုဖုန်းဆက်လာတယ်ဖုန်းဆက်လာရင်ねနော်ဝေကဖုန်းပေါ့နော်ကျွန်တော်ကန်လိုက်တော့ဟယ်လိုဆိုတော့ तू ကကျွန်တော်နော်ကြော်မြင့်လာတဲ့ဟုတ်ကဲ့ပါကြော်မြင့်ပါโอเคစကားပြောလို့ရလားရပါတယ် तू လည်းပေါ့နော်အဲ့ဒါနဲ့အံ့ဩစရာကောင်းတာမင်းအိမ်ဝယ်ခြင်းလားတဲ့ဟာမင်းအိမ်ဝယ်ခြင်းလားတဲ့ဒီမှာအကျွေးတွေကလည်းပုံနေတယ်အကျွေးတွေကလည်းအိမ်ဝယ်ခြင်းလားဆိုတော့โอเคမင်းကဘာတူလဲလို့ဆိုတော့အမှ तू ကမိတ်ဆက်ပေးတာအမှ तू ကဘာတူပါဆိုတာဘုရားသခင်ကအယံကောင်းမြတ်လွန်းတယ်မိတ်ဆွေတို့ကျွန်တော်ကြောင့်နော်ဥပဒေပြောင်းသွားတာဟာလေလုယာဘုရားသားကြောင့်ဥပဒေပြောင်းသွားတယ်အာမင်ဖယားသားကြောင့်တစ်ခါမှမရှိဘူးတဲ့ဥပဒေကြီးပြောင်းလဲသွားတာဘလို့ပြောင်းလဲသွားဆိုကျွန်တော်တက်သိခံပေးမယ်နော်ကျွန်တော်နေတဲ့အိမ်အစိုးရကငားထားတဲ့အိမ်10နှစ်ပြည့်ပြီအဲ့ဒါကိုဥပဒေအရသူတို့ကပထမဆုံးအနေနဲ့အိမ်ငားသည်10နှစ်ပြည့်ရင်အဲ့ဒီအိမ်ကိုဝယ်ပိုင်ခွင့်ရှိတယ်ဆိုတဲ့ဥပဒေကိုပြဋ္ဌာန်းလိုက်တာအာမင်ဟာလေလုယာနော်ဘုရားကောင်းမြတ်တယ်အကျွေးတွေဘလို့ခြေဝါလဲဆိုတော့အဲ့ဒီအိမ်ဝယ်ဖို့ဆိုတာကဘန်ထဲမှာပတ်စံရှိမှရမယ်အမောက်ပြအောင်ပါလေနော်ပြစရာဘာမှမရှိဘူးကျွန်တော်ဟာလေလုယာအာမင်ပြစရာဘာမှမရှိဘူးပြစရာကျွန်တော်မျက်နှာပဲရှိတာနော်ခုနကျွန်တော်ပြောသူငါမျက်နှာပဲကြည့်နော်ပြစရာကျွန်တော်မျက်နှာပဲရှိတာအဲ့ဒီအိမ်ကိုကျွန်တော်ကိုဝယ်ခွင့်ပြုလိုက်တယ်အာမင်ကျွန်တော်စခဲ့တာကားအဆုပ်နဲ့စခဲ့တာနော်အဲ့ဒီကားတော့မှကိုယ်ပိုင်မဝယ်နိုင်လို့မိတ်ဆွေတယောက်ကကျွန်တော်ကိုပေးတာအကိုအဲ့ဒါနဲ့ကားယူမလားတဲ့နော်ဟိုမှာကားပေးတယ်နော်အဲ့တော့ကျွန်တော်လည်းကားရတော့ကျွန်တော်ကားရှိရဲ့ချိန်မှာသူများကိုပေးပလိုက်တယ်ကျွန်တော်လည်းနင်ကားလို့တယ်မလားโอเคယူသွားလို့ကျွန်တော်ကားလကားပေးလိုက်တယ်နော်
ဆိုကားအဆုပ်လေးနဲ့ပဲကျွန်တော်စားခဲ့တယ်ဥရောပမှာနော်ဝေးဆွီဒင်ဖင်လန်နယ်သာလန်ဒိန်းမတ်ဂျာမနီချက်အင်္ဂလန်နော် GPS မလို့ဘူး GPS ဆိုမလို့တော့ဘူးဘုရားကကောင်းမြတ်လုံးလုံးအခောက်ခောက်အခါခါနော်ဘုရားကျေးဇူးတော်ကြောင့်ပေါ့နော်လူတွေအများကြီးပြောင်းလဲတယ်အခုကဘာပတ်တယ်အခုနော်ပြောင်းလဲတယ်အခုတရက်နေ့ကျွန်တော်အမေရိကရောက်အောင်မှာတရက်နေ့အမေရိကရောက်မှာအဲ့တော့ဒီမှာရှိတဲ့နော်ဖျားသားသမီးတွေဒီနေ့ကြားတဲ့နှုတ်ကပတ်တော်တွေဒီနေ့ကြားတဲ့ကျွန်တော်တက်သိခံခြင်းတွေနော်လုံးဝသင်တို့ကောင်းကြီးဖြစ်ပြီဆုတောင်းပေးခြင်းတယ်ဟာလေလုယာတကယ်ပြောတာအသစ်တစ်ဖန်ပြန်ဆက်ကလိုက်ကျွန်တော်ပြီးခဲ့တဲ့ဖေဖော်ဝါရီတုန်းကစခန်းထဲရောက်တော့ဒုက္ခသည်စခန်းထဲရောက်တော့နာမည်တော့ကျွန်တော်မပြောချင်တော့အမျိုးသမီးတယောက်နော်တခွားသီးလိုက်ရောင်းတာတခွားသီးဆိုတော့ကျွန်တော်တခွားသီးတွေကိုခေါ်လိုက်တယ်နော်အေဝံဂေလိဟောဖို့ကဲနေ့တခွားသီးချင်းချသူချတာငါထမ်းကြည့်လို့ရလားရတယ်ကျွန်တော်ထမ်းကြည့်လိုက်တယ်ကျွန်တော်တို့ကဟိုတော့ကလည်းလက်နက်ကြီးတွေလွယ်တာလေသိရမလားငပြောဖူးတွေလေနော်အနောက်မှာငါးလုံးအလက်နဲ့ကိုရိတ်ခါနဲ့တော်တော်လေးတယ်သူ့ဟာတော်တော်လေးတယ်သူ့ဟာလည်းတော်တော်လေးတယ်အဲ့ဒါကျွန်တော်အားပေးလိုက်တယ်10ထုတ်က10ကီလိုပေါ့အားပေးပြီးတော့သူ့ကိုပြောလိုက်တယ်နင်းအိမ်တော်မရှိဘူးလားကြည့်မေးရသေးတယ်နော်ဟုတ်ရနော်အထင်မှားမှာဆိုလို့နော်သူကအိမ်တော်ရှိတယ်အေးဝင်ကလေးဟောဖို့အာမင် तू ကဓမ္မမိတ်ဆွေပါတဲ့မယုံကြည်သူတဲ့ဘုရားရှိတာတော့ယုံတယ်မလားဘုရားရှိတာတော့ယုံတယ်โอเคအဲ့ဒါနဲ့အမျိုးသားလေဖြတ်နေလို့ဟာအဲ့ဒီမှာဘုရားသခင်လမ်းထဖွင့်ပြီဟာလေလုယာအာမင်အမျိုးသားလေဖြတ်လို့ပြောတော့ကျွန်တော်ဟာလေလုယာလို့နော်ထွက်သွားတယ်အာမင်နော်တကယ်ပြောတာဟာသမဟုတ်ဘူးနော်အဲ့ဒါနဲ့ကျွန်တော်လာဆုတောင်းပေးခြင်းနဲ့ရလာလို့ရတယ်အတူချုံပြီးပြောလိုက်မယ်ကွာရောက်သွားတယ်ရောက်သွားတော့ तू ကသူ့အမျိုးသားကိုပြောထားခဲ့တယ်ဆရာတယောက်လာဆုတောင်းပေးမယ်တဲ့ तू ကတော့မစောင့်နေဘူးခရိုင်းညင်သီးပြန်ရောင်းတယ်နော် तू ခရိုင်းညင်သီးပြန်ရောင်းတယ်โอเคထားလိုက်တော့အဲ့ဒါနဲ့နော်အဲ့အမျိုးသားကိုနော်ဘာသာရေးကိုစော်ကားတာမဟုတ်ဘူးမစော်ကားဘူးဒါနဲ့ဖျားလားလို့ဟုတ်တယ်တဲ့ကျွန်တော်ဖျားတယ်โอเคကဲဟုတ်ပြီခင်ဗျားအခုခက်ခဲဖြစ်နေတယ်လီဖြတ်နေတယ်တော်တော်လေးဒုက္ခရောက်နေတယ်အသက်ရတယ်ငယ်ငယ်ရွယ်ရွယ်နဲ့အဲ့တော့ကျွန်တော်ကဆုတောင်းပေးခြင်းတယ်ဒါပေမဲ့တခုတော့ကျွန်တော်ပြောခြင်းတယ်လို့နော်ကျွန်တော်ဖျားနဲ့ကျွန်တော်မိတ်ဆက်ပေးမယ်တိတ်တိတ်ကြကြတော့လုပ်ဖို့လိုတယ်ဘယ်ဖျားကပေးမှမသိဖြစ်မယ်လေတို့ကြနော်โอเคအဲ့တော့နော်ဝေးကငါဖျားယေရှုဖျားကွာလို့နော်မင်းမခေါ်တတ်ဘူးခမည်းမခေါ်တတ်ဘူးဆိုရင်နော်ဝေးကဆရာကြီးဖျားလို့ပြောလိုက်လို့ဟာလေလုယာသင်အဲ့လိုစင်ခေါ်ရရမယ်အာမင်မျက်စိမိတ်တာလက်တင်တယ်မျက်ရည်ပေါက်ကြဟာလေလုယာမျက်ရည်ပေါက်ကြတယ်အဲ့မိတ်ဆွေဖခင်ရဲ့အတန်တော်ကိုတော့တခါတည်းကြားတယ်အာမင်အိုးဘုရားသခင်ကရှယ်နော်တကယ်ရှယ်ကြီးနော်ကျွန်တော်လူတွေဆုတောင်းပေးတာတိတ်အကြာကြီးတွေပါဆုမတောင်းတော့နောက်ပိုင်းကျွန်တော်သဘောပေါက်လာတော့သူနည်းနည်းတိုးလေးပဲဒါကြောင့်သူများတွေကပြောတယ်ဣဆာမန်ကျော်ကလည်းဆုတောင်းတာနော်တခါကျရင်မရှိဘူးပေါ့နော်ရှင်းစားမလို့နော်နှလုံးသားတွေကလာဖို့ပဲလို့တယ်ဟာလေလုယာနှလုံးသားတွေကလာဖို့ပဲလို့တာတကယ်ပြောတာကျွန်တော်ပြောတယ်မျက်စိမိတ်တာသူပြောမိတ်တာတယ်ဆုတောင်းကောင်းကြီးပေးတယ်သူမျက်ရည်ပေါက်ကြအာမင်ပြီးရတဲ့တက်တဲ့တွေကတော့အများကြီးပါဒါကြောင့်ခေါ်ရင်ထူးတဲ့ဘုရားဖြစ်ပါတယ်နော်ယေရမိ 3:33ငါ့ကိုခေါ်တော့ငါထူးမယ်တကယ်
ဒီနေ့ခေါ်ကြည့်ပါပြန်ခေါ်ကြည့်ပါအာမင်တန်ရှင်းသောဝိညာဉ်တော်ကျွန်တော်ကျမကိုအုပ်ဆိုးပါလို့ပြောပါမနဲ့မိုးလင်းတိုင်းမှာမနဲ့တိုင်းမှာကာမောင်းတိုင်းမှာအလုတ်ထဲမှာအချိန်တိုင်းမှာကျွန်တော်အဲ့ဒါလေးကိုအမြဲတမ်းတက်တက်ခံတယ်တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ကိုအုပ်ဆိုးပါလို့ကျွန်တော်ရဲ့ခန္ဓာစိတ်ဝိညာဉ်ကိုတန်ရှင်းတော်အုပ်ဆိုးပါလို့သင်တောင်းကြည့်ဘာကြောင့်လဲဆိုတော့ခုနမတ်သက်30အငယ်1မှာသခင်ရှိကပြောထားပြီးသားလာတဲ့တော့တကိုးယူတဲ့သွားတဲ့โอเคနော်ကျွန်တော်တို့မှာ sorry သခင်ရှိအဖြစ်တန်ရှင်းသောဝိညာဉ်ရဲ့တကိုးအလုံးလုံးပြီးသားသူတွေဖြစ်တယ်အာမင်ဆုတောင်းပေးခြင်းနဲ့ဟာလေလုယာအားလုံးမတ်တတ်ရနော်မတ်တတ်ရပြန်ဆက်ကပ်ပြီးဆုတောင်းပေးခြင်းနဲ့နော်ဟာလေလုယာခက်ခဲရှိတဲ့သူတွေရှိနိုင်တယ်နော်ငွေကြေးအခက်ခဲတို့ဘာတို့ဒီနေ့အေးဝင်လီအထူးသဖြင့်အေးဝင်လီဆရာလည်းကျွန်တော်တက်တက်ခံတယ်ဒီအသင်းတော်ကတကယ်အမှုတော်ဆောင်နေတကယ်ဆက်ကပ်တဲ့သူတွေအေးဝင်ကလေးအတွက်နော်ဆက်ကပ်ပေးမယ်အေးဝင်ကလေးအတွက်ဆက်ကပ်ပေးမယ်အေးဝင်လီဟောမဲ့သူတွေခုနကျွန်တော်ပြောသလိုတန်ရှင်းသောတော်ရဲ့တကိုးပိတ်သိမ့်နဲ့ဟောမှာဖြစ်တယ်ယေရှုအကြောင်းကိုရိုးရိုးလေးသွားပြောမှာမဟုတ်ဘူးငါဖေဟာအသက်ရှင်တယ်နော်မင်းဖေဟာကိုခဏလေးမင်းနားထားလို့ရမလားခဏလေးနော်โอเคကျွန်တော်ဖေဟာရှိမှအရင်ကျွန်တော်ဆုတောင်းပေးမယ်တကယ်လို့မရရင်အေးဟုတ်ပြီမင်းဖေဟာမင်းပြန်ဆုတောင်းယုံကြည်သူကိုလည်းအဲ့လိုပဲပြောတယ်ခင်ဗျားတို့ဆုတောင်းလို့မှမရရင်တခြားဖေဟာသွားကိုးကွယ်ဟာလေလုယာမန်းကြော်မင်းကပြပဲအာမင်နော်ရှင်းတယ်နော်ဆုတောင်းတိုင်းရပါတယ်ဒါပေမဲ့နှလုံးသားနဲ့ဆုတောင်းဖို့လိုတယ်နောက်တစ်ချက်တကယ်နောင်တရဖို့လိုတယ်တကယ်နောင်တနဲ့ပြန်လာဖို့လိုတယ်နောင်တနဲ့ကိုးကွယ်ဖို့လိုတယ်